ဝန်ထမ်းတွေကိုလည်းနဲ့တက်ဆင်ပေးတာနောက်ကိုအပေါ်မှာထောက်ခံတဲ့လူတွေကိုလည်းနဲ့တက်ဆင်ပေးတာဒါမှသူတို့ပြန်တုံ့ပြန်နေမယ်။အော်အဲ့တော့အဲ့ဒီနေရာအတက်ကဝင်ရှင်းမယ်ရှင်းပြီးအဲ့မှာအဲ့ရွာကိုလည်းနဲ့တက်ဆင်ပေးခဲ့မယ်အဲ့ဆို PDF ပြန်လာရင်ဒီကောင်ပြန်ချမှာပေါ့အခုအချိန်မှာ PDF ဆိုတာ energy ကနေပေါ်လာလေအကုန်လုံးထမိန်ချုံလေးကြီးပဲ PDF အားလုံးထမိန်ချုံပဲဟုတ်ဟိုရှင်းလိုက်အရင်ကလို့သွားပြီးစကန်းဒီမှာသွားထိုင်နေလူတွေကိုစုအကုန်လုံးပြန်ဆွတ်ထုတ်ပြီးတော့မှကျွန်တော်တို့ကဒီမှာ PDF တွေကိုနေနေရင်ပိုကောင်းမယ်နေရာတကာမှာစကန်းသွားထိုင်နေတာမသိလျော်တော့အများများပြတ်အောင်နော်များများပြတ်အောင်များများချချင်ဘာလို့ဆိုတော့တချို့ဟာတွေကပိတ်ဆို့ခံနေရတယ်ပိတ်ဆို့ခံနေရပေါက်ထွက်မယ်ချချင်နေပြီလုံးဝကိုစားလို့တောက်လို့မဖြစ်တော့စားရပြီသား9000နေပါဖြစ်နေလေစားတော့စားရပြီမင်းတို့ဘာလောက်တာလဲအားလုံးမင်္ဂလာပါဒီနေ့မှာတော့ဒီငါဟိုက်ချင်ဘယ်ကဘယ်ကပိတ်ရဟိုက်ဒီတကယ်ဟိုအီးဟိုစတီဟိုအီးလို့ပြောပါလို့ကြာတဘုံလေးပေါ့ဒီနေပေါ့တဘုံလို့ပြောရအောင်ဘယ်အချက်တည်းကတဘုံလို့ပြောတာလဲမင်းတို့တက်တည်ရှင်ပြလိုက်ကောင်းလို့ရှိတဲ့နေရာလေးမှာ KNU လို့ KIA လို့ရှိတဲ့နေရာလေးပေါ့ emphasize လုပ်ပြီးတော့ထိုးစစ်တွေစဉ်းနှဲနေတယ်တောင်းရနေတဲ့အတွက်ကြောင့်ဒီလိုအင်ဂျင်နီယာအရင်ကအင်ဂျင်နီယာတွေပေါ့မှာ PDF တစ်ခါကြောင့်နေရာလေးမှာတက်တည်ရအဝင်အထွက်နေနေဒါကတော့ကျွန်တော်တို့အဝင်ခံရမယ်အဲကျွန်တော်ကကျွန်တော်ကဘယ်လိုဟာပြောရမယ်လို့မြင်တယ်ဘယ်လိုပြောရမယ်ဆိုတာအရင်ကတက်တည်ရစခန်းနိုင်လာတယ်စကားတွေအများကြီးတိုင်လာတယ်ဒီစကားတိုင်စရာတွေကကျွန်တော်ကရှင်းပြောတော့အခုချိန်မှာတော့တိတ်မလို့တော့စကားတိုင်ထားရင်ပုံကျက်ပလိုက်တုံးသိကုန်ပါဘူးတမလို့လေဒက်ကအရန်ကိုကပတ်ဆက်လေဒက်ဆက်တကယ်ကိုရှင်းလိုက်အရင်ကလို့သွားဟာကနားနားချမ်းမြားလိုက်တာလားဟာဘာတော့အမျိုးလိုရေကပတ်ဆက်လေဒက်တဲ့ဘောမှာပြောတော့ကျွန်တော်တော့မသိဘူးဒီလောကဟို0.5နဲ့ထူတာပျက်ကြတဲ့နော်မိဘတကူနဲ့လေလီဘခုံလေလီနဲ့ခုံချခဲ့တဲ့နော်မြမတက်မတော်ကြီးထင်တာပဲကဘာအဆင့်မီတော့ကျွန်တော်မသိဘူးနော်ပြစကန်းကြီးကတော့ထိုင်နေလူတွေကိုစုအကုန်လုံးပြန်ဆွတ်ထုတ်လာမှာကျွန်တော်ကဒီမှာ PDF တွေကိုနေနေပို့ကောင်းပါဟုတ်နေရတကမှာစကန်းတော့ထိုင်နေတာမသိလို့နော်လိုအပ်မှာပဲအဲစကန်းကိုနေသူနေလေအဲစကန်းမှာနေနေပါလို့ပါလေဟောလက်ခတ်တောင်ကိုလက်ခတ်တော့နေပေါ့တိတ်ခါရပြန်တိုက်ရင်တော့တိုက်ပေါ့ဒီပြန်ထိုင်နေတယ်သူတို့ကပြန်ထိုင်နေတာကလက်ခတ်အဲ့မှာတော့ထိုင်နေတာလူစုကြတယ်။နောက်ချင်းပြီးပုံကျလိုက်ပြန်ပုံ။တောင်ကုန်းတကုန်းလုံးပူကြတော့ကျင်းလို့ရတယ်ဗျ။အဲ့ဒီနဲ့ဒီတပတ်ရှိတာ။ဘာလို့စကားထိုင်တဲ့နေရာတွေကပြန်ရုပ်ပြီးတော့ဒီပီရီဒီချာချာတောင်းကြနေရမြောက်။နှစ်ကိုစင်တာတက်ကုန်ပြောပြောရင်ဘူကောင်းတယ်ကျွန်တော်အမြင်ပေါ့နော်။ကျွန်တော်အမြင်ပေါ့။လူကြီးရပုံစင်းစားတက်ပါလား။ဒါကြောင့်ဘူးလက်လဆွေနေနဲ့တက်မတော်ထောက်ခံတဲ့ကြီးရသူကြီးရသားအားလုံးအပြင်ဝင်တာ AI နဲ့ပြောထားတာဘလို့ပါသက်လူကပြောလိုက်ပြီးနေတယ်ဟော AI နဲ့ပြောထားသေးတယ်နော်ဒုက္ခတော်လေးကခဲ့နေတဲ့ချိန်ကြီးပဲကျွန်တော်လည်းမြင်ပါရဲ့ဟလာကျွန်တော်တို့ဟိုဘန်ကောက်ဘက်ကရောဘက်ကပြီးလာတဲ့ဆရာတော်တွေလည်းအများကြီးပဲမပြီးလာလည်းသူတို့အသက်ခံမှာပဲသူတို့ကဘာမှသူတို့ခေါင်းထဲမှာနာတော့နာနာကားပါဆိုတာမရှိတော့ဘူးဟာတကယ်တည်းအဲ့တော့ဆရာတော်တွေတက္ကသိုလ်ကတော့တက်ပါအခုဆိုဟိုတည်းကဆိုဒီမှာဆေးလေးချောင်းအမျိုးသမီးတယောက်ဆုံးတယ်တို့အတူကိုတဲ့ချောင်းပါလဲဆုံးမိမယ်လို့သူရောတလီထုံးကမရောကဆရာတော်သမားရောအခုတော့ပြင်ပြီးတော့ကျွန်တော်ကလောက်ခေါ်ရောထုံးတယ်အတင်းကြွားတယ်သဘောရှိအဲ့တော့ဒါတွေကဘာလို့ဖြစ်လဲဆိုတော့ဒါတွေပြန်ထိုင်ဖို့သူတို့နေမိလို့မှပြန်ထိုင်ဖို့ဆိုတာဒါအချိန်တိုင်းတည်းတော့ဆောက်ဒါနှီးမလားပြန်မလားဆိုတာကတမတော်ကဆောင်ရွက်ချက်ပေါ်မှာပဲမူတည်တယ်တမတော်ကလည်းပြည်သူလူထုနဲ့ညီချပူပေါင်းပြီးတော့ရိုးရိုးကြည်ကြည်နဲ့ပေါ့နော်တချို့နေရာတွေကပြည်သူစိတ်လုတ်ချင်တယ်တက္ကသိုလ်ချင်းလည်းမတက်ဆင်ပေးနိုင်သေးဘူးကျန်ကမျိုးဖြစ်နေတယ်တက္ကပြည်သူစိတ်ညံ့ညံ့ဖွင့်နိုင်လေတက်အတွက်တတားလေးပဲအဲ့တော့ရုံကြီးကြီးနဲ့အဲ့ဒါပြည်ပြောနဲ့အဲပြည်သူစိတ်ဖွင့်နိုင်ပြီဆိုရင်အချင်းချင်းပြောင်းသေးဘူး people to people เนาะအချင်းချင်းပြောင်းသေးတဲ့နေနဲ့ဆောင်ရွက်မယ်ဆိုရင်ဘုတ်တိရောက်တယ်ဒါပြည်သူစိတ်ဒါယူရပြည်သူစိတ်ဒီယူရဝန်ထမ်းတွေကိုလည်းတက်ဆင်ပေးတာအခုပေါ်မှာထောက်ခံတဲ့လူတွေလည်းနေတတ်စီပြဒါမှသူတို့ပြန်တုတ်ပြန်နေမှာတက္ကလာရဲ့ဆိုတာတိပြန်သွားပါလေတက္ကစားနေတယ်ပြန်သွားပြန်တက္ကရွာဝင်ရှိနေတယ်ဗျာရွာဝင်ရှိပြီပြန်ဆက်သွားပြန်ဒါဝင်ရှိပြီဆိုပြည်ကျဲကပုံနေတာလေတော့တော်ဆက်သွားဒါပြန်ဆက်သွားပြီဆိုဟိုမှာဒီတက္ကပြောတာရေဝင်တော့တဲ့အိမ်ကိုအဲ့ဒါဒလန်ဆိုကြီးတက်တာလေဟုတ်ပါဘာဆိုင်လို့အဲ့တော့အဲ့ဒီနေရာတက္ကဝင်ရှိမှာရှင်းပြီးအဲ့မှာအဲ့ရွာကိုလည်းနေတတ်စီပြည်ကျဲအဲ့ဒါပြည်ကျဲပြန်လာရင်ဒီကောင်ပြန်ချမှာပေါ့တကယ်ဆိုကြကဘာလဲဘာလဲမှလည်းတက်စင်ပြီးတော့အရာဒီကိုပြန်တုတ်ပြန်တဲ့စနစ်ကိုတုံးရမှာ။ဩအဲ့လိုစနစ်နဲ့ခေါင်းရည်ဒီတကယ်ဆိုရင်ချုပ်ပြတာ။အခုလည်းအဲ့လိုလုံးရပါ။ဘာလဲဘာလဲ
ပို့ထပ်ခနဲ့လူတွေရှင်နေတဲ့တွေကထပ်ခနဲ့ပြအများကြီးပဲသူကပြီးနေတာအများကြီးပဲအများကြီးပဲတဲ့မျိုးတို့ကြီးအများကြီးပဲတဲ့ဗျကဲကျွန်တော်တို့ကြားအကြောက်ပေါ့နော်သူဖြစ်တာပေါ့နော်ဒီဟာတွေလည်းနဲ့တက်စစ်ပေးတယ်လို့ရှိရင်တပ်မတော်တွေ့လဲဟာထောက်ခုဖြစ်တာနော်အများလည်းများများအေးချမ်းပေါ့ထိုးကြွရပါဘူးဒီမှာပြန်ပြီးတော့အတိုက်တာပြန်ပြီးပြန်ပြီးတော့ဟာတက်ကပြန်ပြီးစားတဲ့ခါလည်းနဲ့ပြန်ရုံသိပေါ့ဒီလိုလုပ်လို့ရပါဦးလာဆွေတို့အနေနဲ့ PDF ကိုအရန်ချခြင်းနေကြောင်းအထက်ကအမိတ်မပေးလို့မချရကြောင်းဒါကြောင့်တက်ထောက်ခံတဲ့ရွာတွေအဝိုင်းခံထားရလို့စားနေရိတ်ခါပြတ်တောက်နေကြောင်းဒါကြောင့်မြန်မြန်ပြတ်အောင်ချခြင်းနေပြီလို့ဦးလာဆွေကပြောသွားပါတယ်ပြောရရင်လက်တွေ့ပါဖို့လိုတယ်လို့ပဲပြောချင်တယ်နာဇာကအောင်ကြီးကတော့မင်းတို့ကလည်းပြောနေကြတယ်လက်တွေ့ပါဖို့လိုတယ်ဒီသူတို့နဲ့ပေါ့ဒီသူတို့နဲ့ပေါ့ကျန်ပေါ့ကျွန်တော်တို့ဒီသူစိတ်လုတ်ပေးပါကျွန်တော်တို့လာပြီးတင်ရပေးပါကျွန်တော်တို့တက်ကကျွန်တော်ပြန်ချမယ်လို့ပြောတယ်เนี่ยดิวเนี่ยลาเมือเนี่ยแลลาเมืออุบมาครับยาเดียวมาเปอุบมายาเดียวมาที่มาปิตุติชื่อคุณมา PDF ชื่อตั๊ชะเมนี่โอ้ไม่ช้าเนอไม่เนี่ยอยู่ขึ้นนี่ตั๊ชะนี่ไอ้มาตัดแล้วชื่อตัดแล้วชื่อเยแล้วชื่อปิตุติชื่อตั๊ชะเมสรนี่โอ้ไม่เนี่ยดิดาเมืออีกทีแกก็ตั๊ชะชื่อช้าไหนเนี่ยอีอาแล้วปิมาเล่นแต่จีก่อนเนาะเล่นแต่จีก็ไม่เป็นปิตุติชื่อเล่นไงดิไปด่ามาเลยโหปิตุติชื่อพ้วยร่มเลยสู้ยินมิ้นนี่อะเยซ้องปี้เมียมาဝါသမားရဲ့ပြည်သူစစ်တွေပြူစောထီးတွေပဲနော်မင်းတို့အတုံးလုံးသိတာစိတ်မြေပြေမှာအဲ့ဒါလေးမင်းတို့တာတကားယူစေချင်တယ်နော်မင်းတို့ဘလောက်ပဲဘလောက်ပဲလူစုနော်မင်းတို့ပေါ်တာဆွဲဆွဲမင်းတို့ဘက်ကရက်တီတဲ့ကောင်တွေကလုံးတကယ်တမ်းငရဲကိုပို့ခံမှာပဲနော်ဒါဟိုဘယ်လိုပြောမလဲမတရားအတင်းအဓမ္မပေါ်တာဆွဲခံရတဲ့သူတွေကတော့ဒါအလံပြူထောင်ထောင်မဲ့လက်လက်ချင်ချမယ်ဒါကသူတို့အတွက်ဘေးကင်းဆုံးလုပ်ငန်းပေါ့နော်အဲ့တော့ပြည်သူစစ်တွေကိုတကယ်ကြည့်ရတော့ဖွက်ပြီးတော့လက်တွေ့ကြကြကောင်းထည့်ဖော်ပြပါအဲ့ဒါကိုကျွန်တော်တောင်းဆိုချင်တယ်ဒါဆိုရင်မင်းများကခုကပြည်သူလူထုပူပေါင်းပါပြည်သူလူထုကပေါင်းမယ်ပြည်သူကပေါင်းတယ်လို့ပြောရင်ပဲလို့တကယ်ကမလာဘူးဟုတ်လားကျွန်တော်ပြောတယ်ကြာတက္ကသမှုနဲ့အရင်တက္ကသမှုပြောင်းသွားတယ် promotion နဲ့ပြောင်းသွားနောက်တက္ကသမှုကြောင်းနောက်တက္ကသမှုကဖုံးတော့မကန်ဘူးအဲ့လိုဖြစ်တယ်ကျွန်တော်မဟုတ်ဘူးဒီမှာလူနေပြီဘာညာပေါ့ဗျာကျွန်တော်ပြောချင်တယ်အဲ့ဒါကြီးကခက်တယ်အောက်ချင်မှာအဲ့တော့အချက်ကတော့အာဒီကလူကပေါင်းပေါင်းနေပါတော့ပေါင်းမယ်ဒီကလူကမင်းပြောစကားကိုညတက်ပေါ့နည်းနည်းပြအဲ့ဒါချာချင်ပေါင်းဆိုတော့တချို့ဟာတွေကပိတ်ဆို့ခံနေရတယ်ပိတ်ဆို့ခံနေရပေါက်ထွက်မယ်ချာချင်နေပြီလုံးဝကိုစားလို့တောက်တော့ကိုမဖြစ်တော့စားရပြီဒါငါးလောင်းနေမှာဖြစ်နေတယ်စားတော့စားကြပြီအဲ့ညာကိုဒီရက်ကလာတိုက်နိုင်လားမတိုက်နိုင်ဘူးမကြည့်စကားတောက်ပြည့်စက်တော့တိုက်မယ်ဆိုလဲနေ哦အဲ့လိုဖြစ်နေတယ်အဲ့ဒါတွေကိုညညကောင်းတယ်ပေါ်ပြီးတော့တိုက်ကွက်ဖွင့်ပြီးတော့တိုက်ကွက်ပေါ်လာရင်ပြည်ထောင်ပြန်ပြတ်သွားပါကျွန်တော်အဲ့လိုမြင်တယ်လွယ်တော့တရားကြီးကိုဒီတိုင်းထားရင်ဟိုကောင်တွေကဟို drone တွေပါလေကတော်တော်ကောင်းတဲ့ drone တွေရောက်လာပြီဒါကြီးကကြာကြာစိတ်ထားလေမကောင်းဘူးပဲဒါအပြင် body မြိုင်ဖြစ်စင်နဲ့ပတ်သက်ပြီးဦးလာဆွေက PDF တွေက NLD ကလာတာဖြစ်ကြောင်းဒါကြောင့် PDF တွေကထမင်းချုံတွေဖြစ်ကြောင်းမှပြောသွားပါတယ်အတူတည်းဘူးဆိုတော့ကျွန်တော်နဲ့ရင်းပြီးတော့တိုင်မူကြီးဒီကိစ္စဒီလိုဖြစ်နေတယ်အဲ့ဒါလေးတော့ကူဒီလိုက်ပါအောင်ဆိုသူကနယ်လုံးဝင်ကြီးတွေပါရဲ့နယ်လုံးဝင်ကြီးကဘဘူးကြီးကြော်တတ်နိုင်ကျွန်တော်နဲ့တပတ်စင်တယ်အဲ့ဒါပြောပြီးတော့မှရဲဒီပိုင်းတော့ဆရာတော်တော့တရားမဆွဲပါနဲ့ဟုတ်ကောပကကိုဆွဲဆွဲဆိုကောပကဒီဆရာတော်ကိုစားထောင်ကြလေးရဲ့အဲ့ဒါ NLD လက်ထက်ဟုတ်ဆိုတော့အခုချိန်မှာခင်ဗျာအဲ့ဒါတွေကလူတွေကမသိဘူးအခုချိန်မှာ PDF ဆိုတာ NLD ကနေပေါ်လာတာလေအကုန်လုံးထမိန်ချုပ်လေးကြီးပဲ PDF အားလုံးထမိန်ချုပ်ပဲဟုတ်အဲ့ဒီ PDF တွေကဒါဆရာတော်ပြဿနာရှာတယ်ဆိုတာဒါအဲ့အရှိရအစင်လာတိုင်းသူတို့လုတ်သွားတာပဲ။ဒါကိုကျွန်တော်ပြောချင်တာ။ဗီဒီယိုကထမိန်ကျုံနဲ့နော်။အော်မင်းတို့ထမိန်အောက်ကထွက်လာမလို့မင်းတို့မင်းအဖေပစိုးကြတဲ့ဖင်ရှားနဲ့ထွက်လာလာကဲ။ကဲဒါတော့ဟိုသူ့ဘာသူပြောစကားပေါ့နော်။သူ့ဘာသူဘာပြောပေါ့နော်။ကျွန်တော်တော်လန်ကြီးကတော့တော်တော်လေးအားကောင်းနေရတော့ပြောချင်ပါတယ်။ဒါကြောင့်မို့လဲဘောမားတွေဒီလောက်ထိခရောက်ခရက်ရိုက်ပြီးတော့သိရမလား။ဟိုလေတက်ကြီးအားကိုးခြင်းရတာနဲ့တောင်းရင်တစ်ခုလုံးကိုချူချရမယ်လေเนาะចောင်မျိုးမင်းဆိုទីအတိုင်းပဲเนาะဒါဟိုဆောကျွန်တော်တင်ခဲ့တဲ့ဗီဒီယိုတပုတ်ဆိုပါလေမာလဲမင်းတို့ဟိုဟာမင်းအွန်လိုင်းကိုယာရုမြန်ပြုတ်မပြုတ်ရင်အများသေဆိုတော့အဲ့လိုဘောမကြီးထွက်ပေါ်လာတာ ਨੇ တော်တော်ဆိုးနေပြီเนาะချိန်เนี่ยသူတို့နေထောင်ကြည့်ရင်တော်တော်ဆုတ်ပြတ်တတ်နေကဲမျိုးတို့ဗီဒီယိုလေးကဒီလောက်ပါပဲကြည့်ရှုအားပေးအတွက်လည်းအားလုံးအထူးကျေးဇူးတင်ရှိပါတယ်